noun be adjective အက္ခမ်းမှာဆက်လက်လေ့လာရမယ်အပိုင်းကတော့ adjective gloss တိဆောက်ပုံစံတွေရဲ့နောက်အဲ့ဒီ adjective gloss နဲ့တိဆောက်ထားတဲ့ဝါကျပုံစံတွေကိုဒီနေ့ဆက်လက်ပြီးတော့လေ့လာမှတ်သားကြရမှာဖြစ်ပါတယ်အခုဆရာမြဝေနေတဲ့ ABC အခြေခံအင်္ဂလိပ်စာပညာဓာနာသင်ခန်းစာလေးတွေဟာ english ani, a, ito, lo, ါကိ9 e, 9 ma, er. mo, ုအခြေခံကနေစတင်လေ့လာနေသူတွေအတွက်တန်းတန်းတရားကနေပြီးတော့အထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ် agitated clause ကဘာကိုဆိုလိုတာလဲ agitated clause ဆိုတာ noun ရဲ့ noun မှာနေတဲ့ရှေ့က noun ကိုအထူးပြုတဲ့မိခေါ်ပုစုကို agitated clause လို့ခေါ်ပါတယ် agitated clause ဆိုတာ noun ရဲ့ noun မှာရှိပါတယ်ရှေ့က noun ကိုအထူးပြုတ်ပါတယ်ရှေ့က noun ကိုအထူးပြုတ်တယ်အဲ့ဒီ adjectiv clause ကိုကောက်တဲ့အခါမှာ do, the တဲ့နဲ့ကောက်ရပါတယ်ဒါကတော့ adjectiv clause ပုံစံဖြစ်ပါတယ်ရှေ့မှာ noun ရှိနေပါတယ်အဲ့ဒီ noun ကအနယ်လဲဖြစ်နိုင်နေအများလဲဖြစ်နိုင်ပါတယ် နောက်ပြီးတော့အဲ့ဒီ noun ကတက်ရှိလဲဖြစ်နိုင်နေတယ်တမဲ့လဲဖြစ်နိုင်နေတယ်တကယ်လို့ she က noun ကတက်ရှိ noun ဖြစ်နေတယ်ဆိုရင်တော့ noun ကနေပြီးတော့အထူးပြုမဲ့ adjectiv clause မှာတုံးရမဲ့စကားဆက်က hook ဖြစ်ပါတယ်အဲ့ဒီ clause ကလည်းပဲပစ္စုပန်ဆိုရင်တော့ is နဲ့ are နှစ်ခုတည်းကတစ်ခုကိုသုံးရပါတယ် she က noun က အနေဆိုရင်တော့ is အများဆိုရင် are ဒါကပစ္စုပန်ဖြစ်ပါတယ်အတိတ်ဆိုရင်တော့ was နဲ့ were was ကအနေ were ကအများနောက်အနာကတ်မှာတော့ will be ဆိုတဲ့ဒါကိုသုံးပါတယ်ဒါက she ကတရှိနောင်ကိုအထူးပြုတဲ့ adjective clause ပုံစံဖြစ်ပါတယ်တကယ်လို့ she က noun က တမဲ့အရာဝတ္ထုဖြစ်နေမယ်ဆိုရင်တော့နောက်က adjective clause တွေမှာຕ້ອງရမယ်စကားဆက်က that ကိုຕ້ອງရမှာဖြစ်ပါတယ်ပစ္စုပန်ကာလဆိုရင်တော့ is are အတိတ်ကာလဆိုရင်တော့ was were အနာဂတ်ကာလဆိုရင်တော့ will be ကိုຕ້ອງရမှာဖြစ်ပါတယ်ဒါဆိုရင်ဆက်ပြီးတော့ဒီ adjective clause ပုံစံလေးတွေကို ဒီဆောက်လေ့ကျင့်ကြည့်မယ်နောင်နေရာမှာအောက်ကအကွက်ထဲမှာတင်လျော်တဲ့နောင်လေးတွေထည့်မယ် who is who are ဆိုတော့အောက်ကအကွက်မှာရှေ့ကနောင်ကအနည်းဆိုရင် who is ကိုထည့်မယ်ရှေ့ကနောင်ကကိုသုံးတဲ့နောင်ကအများဆိုရင်တော့ who are ကိုထည့်မယ်အနောက်မှာတော့ noun be adjective ခံဖြစ်တဲ့အတွက်ကြောင့်မလို့တင်လျော်တဲ့ adjective တလုံးကိုထည့်မယ် เลเจ่นจ <ih> <Rabbi> <Ch ijn> <Hai> <c oughs> ี้โลหย่าบีดาโซยเลเจ่นจี้เมมายเฟรนด์จโนเยตงเอเจินดีมานองกมายเฟรนด์โซรอไตซีนองผิดบาระอะเนลาอะมายลาโซรออะเนผิดบาระดาโซยฮูอิสโกตองหย่าบาระนองมาตินเลยอเรเอจิเตตตะลงเทเมฮูอิสซัสซาโฟ အထိပ္ပယ်ကအောင်မြင်နေတော့ဒါဆိုရင် who is successful ဆိုတဲ့ clause က she က my friends ဆိုတဲ့ noun ကိုအထူးပြုနေပါတယ် noun ကိုအထူးပြုတဲ့အဲ့အတွက်ကြောင့်မို့လို့ adjectivic clause ဖြစ်ပါတယ်အဲ့ဒီ adjectivic clause ကို do the တဲ့နဲ့ကောက်ရပါတယ် adjectivic clause တွေ ਨੇ ရေးဖွဲရင်အဲ့ဒီ adjectivic clause ကို who saw <us> patthama adeibae kaw yu wa ba de my friend who is safu aomni um do do mo ho aomni ti do mo ho aomni um de chano ye tangae chen now that lay jin me my friend chano ye tangae chen ba tu le who is rage chan da do who is rich so there gloss ka she ka my friend go a tu by ni de adjectiv gloss phit par de my friend who is rich chan da do jino ye tngae chin my friend jino ye tngae chin be tu le who is honest yo da do who is honest ဆိုတဲ့ clause ဒီ sheet က my friend ဆိုတဲ့ noun ကိုအထူးပြုနေတဲ့အတွက်ကြောင့် adjective clause ဖြစ်ပါတယ် my friend who is honest ကျွန်တော်ရဲ့တငယ်ချင်း my friend ကျွန်တော်ရဲ့တငယ်ချင်းဘယ်သူလဲ who is word well in form ဘ ਹੁ တုတ္တာကြွယ်ဝသော who is where and from ဆိုတဲ့ clause ဒီ she က my friend ကိုအထူးပြုနေတဲ့အဲ့အတွက် noun ကိုအထူးပြုလို့ adjective clause လို့ခေါ်ပါရဲ my friend who is where well and from ဘ ਹੁ တုတ္တာကြွယ်ဝသောကျွန်ောရဲ့တငယ်ချင်း my friend ကျွန်ောရဲ့တငယ်ချင်း therefore who is good hearted စိတ်ကောင်းနှလုံးကောင်းရှိသော who is good hearted ဆိုတဲ့ clause ဒီရှိက my friend ဆိုတဲ့ noun ကိုအထူးပြုနေတဲ့ adjective clause ဖြစ်ပါတယ် my friend who is good hearted စိတ်ကောင်းနှလုံးကောင်းရှိသောကျွန်တော်ရဲ့တငယ်ချင်းဒါက agitated gloss ပုံစံလေးဒီဖြစ်ပါတယ် she က my friend နေရာမှာအချ be, ားနောက်ညကိုလည်းပဲအသာထိုးလေးကျင်းလို့ရတယ်ရေးလို့ပြောလို့ရတယ် who is your now မှာလဲပဲသင်လေရောတယ်အချား agitated ကြလေးတွေကိ are, ုအသာထိုးတုံးပြီးတော့လေ့ကျင်းလို့ရတယ်ပြောလို့ရပါတယ် my friend ကျ no ွန်တေ e ာ်ရဲ့တငယ်ချင်းဘယ်သူလဲ who is great english english sa tor tor who is great english so de clause ka she ka my friend ko atu by ne de adjective clause phit par de tu ko do thi de ne kaw ya par de my friend who is great english english sa tor tor english sa tor thi english sa tor de ကျွန်တော်ရဲ့တငယ်ချင်း My friends ကျွန်တော်ရဲ့တငယ်ချင်းများဒီမှာတော့ now နေရာမှာ my friends ဆိုတော့ now ငါအများ gain ဖြစ်နေပါတယ်အများ gain ဖြစ်နေတဲ့အတွက်ကြောင့်မို့လို့ now က adjective clause တဲ့မှာ who is ကိုသုံးလို့မရတော့ပါဘူး who are ကိုသုံးရပါတယ် who are truthful သူသားပြောင်းမှတ်တော့ကျွန်တော်ရဲ့တငယ်ချင်းများအဲ့ဒီမှာ who are truthful ဆိုတဲ့ clause က she က my friends ဆိုတဲ့ noun ကိုအထူးပြုနေတဲ့အတွက်ကြောင့်မို့လို့ adjective clause ဖြစ်ပါတယ် my friends who are truthful သူသားပြောင်းမှတ်တော့ကျွန်တော်ရဲ့တငယ်ချင်းများ my friends ကျွန်တော်ရဲ့တငယ်ချင်းများ who are rich ချမ်းသာသော who are rich ဒီရှိက my friends ဆိုတဲ့ noun ကိုအထူးပြုနေတဲ့ adjectival clause ဖြစ်ပါတယ် my friends who are rich ချမ်းသာတဲ့ကျွန်တော်ရဲ့တငယ်ချင်းများ my friends ကျွန်တော်ရဲ့တငယ်ချင်းများ who are successful alumni နေကြတ um ော့ who are successful ဆိုရယ် gloss က she က my friends ဆိုရယ် noun ကိုအထူးပြုနေတဲ့ adjectiv gloss ဖြစ်ပါတယ် my friends who are successful alumni နေကြတ um e ော um ့ကျွန်တော်ရဲ့တငယ်ချင်းများနောက်ထပ်အခြားနောင်လေးတွေကိုအစားထိုးလေ့ကျင့်မယ် the students เจ้านาม ියා ဒီမှာလဲပဲ noun ကအများကိန်းဖြစ်ပါတယ်ဒါကြောင့်မို आ, ့လို आ, ့ who are နဲ့တွဲရပါတယ် the students who are clever စာတော်တော် who are clever ဒီ shift က the students ဆိုရဲ noun ကိုအထူးပြုနေတဲ့ adjective clause ဖြစ်ပါတယ် do the thene កောက်ရပါတယ် the students who are clever sa dot do sa dot ti sa dot de chang da mya the students chang da mya who are outstanding tu jon do who are outstanding ဆိုတဲ့ gloss က she က the students ဆိုတဲ့ noun ကို adjative gloss ပုံစံဖြစ်ပါတယ် the students who are outstanding သူကြွန်တော့ကျောင်းသားများ the students ကျောင်းသားများ who are persistent စွဲကောက်တော့ who are persistent ဒီရှိက the students ဆိုတဲ့ noun ကိုအတူပြုနေတဲ့ adjective clause ဖြစ်ပါတယ် the students who are persistent soe kaung daw chaung da mya the students chaung da mya who are industrious long la wi ri ya shi daw who are industrious so de clause ka shi ka the students so de noun go adhu pyu ni de adjective clause phit par de the students who are industrious လုံလဝိရိယရှိသောကျောင်းသားများ the students who are obedient to teacher seyasa ga ko na khan tat daw who are obedient to teacher ဆိုတဲ့ clause က she ga the students ဆိုတဲ့ noun ကိုအထူးပြုနေတဲ့ adjective clause ဖြစ်ပါတယ် the students who are obedient to teacher ဆရာစကားကိုနာခံတတ်သောကျောင်းသားများဒါကရော adjective clause ပုံစံလေးဖြစ်နေတဲ့လေ့ကျင့်ခန်းသင်ခန်းစာဖြစ်ပါတယ်နောက်ထပ်ဆက်ပြီးတော့ she are who is ဆိုတဲ့ဒီ adjective clause တဲ့မှာ who is here now ma adjective cliche တွေကိုအစားထိုးပြီးတော့ select လေ့ကျင့်ကြမယ်အစားထိုးလေ့ကျင့်ရမယ် adjective cliche တွေကတော့ပထမဆုံး good nature သဘောကောင်းသောရှေ့မှာ noun က my friend ဒီတော့လေ့ကျင့်မယ် good nature သဘောကောင်းသောသဘောကောင်းသောကျွန်တော်ရဲ့တငယ်ချင်းဘယ်လိုရေးမလဲ my friend who is good nature အကျင့်ရည်များမှအကျင့်ကလေးတွေကိုအစားထိုးလေ့ကျင့်ရမှာဖြစ်ပါတယ်နောက်တစ်လုံးက well manner အမူအရာယဉ်ကျေးသောအမူအရာယဉ်ကျေးသောကျွန်ောရဲ့တငယ်ချင်း my friend who is well manner assistant စွ well ေးကောင်းသော suy công đó cho nó dễ tình nghệ My friend who is persistent, industrious, lâu la huy ri a si đó. Lâu la huy ri a si để cho nó dễ tình nghệ My friend who is industrious. Now intelligent, nhàn công đó. Nhàn công đó cho nó dễ tình nghệ My friend who is intelligent Optimistic A cao miên A cao miên tật tố Chân nội My friend who is optimistic far sighted A miên chế A miên chế tố Chân nội yết My friend who who is fast sighted now song to long got broad minded tabora ji do tabora ji de jno ye tengay chin bloe ye mleh my friend who is broad minded ta ga ro adjective clause le de ko she ဖွဲ့လေ့ကျင့်လိုက်တာဖြစ်ပါတယ် who is ဆိုတဲ့ adjective clause ထဲမှာပဲနောက်ထပ် noun အဖြစ်ပုံมา adjective ကလေးတွေကိုတင့်တော်သလိုအစားထိုးပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ် she ကနောက်မှာလဲပဲတင့်တော်တဲ့အခြား noun တွေကိုအစားထိုးပြီးတော့လေ့ကျင့်လို့ရတယ်ရေလို့ပြောလို့ရပါတယ် ဆက်လက်ပြီးတော့ the adjective clause ပုံစံလေးတွေကိုလေ့ကျင့်မယ်။များများလေ့ကျင့်မှများများရမှာဖြစ်ပါတယ်။ My mother ကျွန်တော်ရဲ့အမေဒီမှာတော့ noun က my mother ဆိုတော့တရှိ noun ဖြစ်ပါတယ်။ဒါကြောင့်မို့လို့အဲလဲဖြစ်နေတော့ who is ကိုတွဲပါတယ်။ My mother who is graceful ဒီမှာ adjective နေရာမှာ graceful ဆိုတဲ့သင်လျော်တဲ့ adjective clause ကိုထည့်လိုက်ပါတယ် who is graceful ကြတဲ့ရရှိတော့ဒါဆိုရင် who is graceful ဒီရှိက my mother ကိုအထူးပြုနေတဲ့ adjective clause ဖြစ်ပါတယ် adjective clause ဖြစ်တဲ့အတွက်ကြောင့် do the တွေနဲ့ကောက်ရပါတယ် my mother who is graceful ကျက်တိရရှိတော်သောသောမဟုကျက်တိရရှိသည့်သောမဟုကျက်တိရရှိတဲ့ကျွန်ောရဲ့အမေဆလေးခြင်းမဲ့ my mother ကျွန်ောရဲ့အမေ who is good hearted စိတ်ကောင်းနှလုံးကောင်းရှိသော who is good hearted ဆိုတဲ့ clause က she က my mother ဆိုတဲ့ noun ကိုအထူးပြုနေတဲ့ adjectiv clause ဖြစ်ပါတယ် my mother who is good hearted sate gao na long gao shi do jano ye ame my mother jano ye ame who is great cooking a che a pyau tor do who is great cooking so de clause ka shi ka my mother so de noun ko adjubune de adjectiv clause phit par de my mother who is great cooking ကျွန်ောရဲ့အမေ my father ကျွန်ောရဲ့အဖေ who is honest ရူတာတော့ who is honest ဆိုတဲ့ clause က she က my father ဆိုတဲ့ noun ကိုအထူးပြုနေတဲ့အတွက်ကြောင့် adjective clause ဖြစ်ပါတယ် my father who is honest, Huda da da, who da dee, who da my father Janoye ye who is optimistic, a gomintador, who is optimistic, Sure klauska my father so de noun ko athu pyu ni de agetic gloss phiptare my father who is optimistic akaw myintat daw janoe aphe my father janoe aphe who is well informed bahututta jwe wa daw janoe aphe who is well informed so de gloss ka she က my father ဆိုတဲ s, ့ noun ကို attributive ใน te adjectiv clause ဖြစ်ပါတယ်အခုတင်ခ er ံစာကတေ lady, now, ou, ere, ာ ang, ့ adjectiv clause လေးတွေရေးဖွဲ့ပြီးတော့လေ့ကျင့်တဲ့တင်ခံစာဖြစ်ပါတယ် she မှာ noun ရှိနေပါမယ်အဲ့ဒီ noun ရဲ့နောက်ကနေ adjectiv clause လေးတွေနဲ့ noun ကိုချဲ့တဲ့ပုံစံဖြစ်ပါတယ် noun နေရာမှာ ကိုပြောခြင်းနဲ့ကိုရေးခြင်းနဲ့နောင်ကလေးတွေကိုထဲ့လို့ရပါတယ်။နောက်မှာတော့ who is အနေဆိုရင် who is အများဆိုရင် who are နောက်ကတင်းလျော်တဲ့ adjective ကလေးတွေကိုထည့်ပြီးတော့၄င်းချင်တာဖြစ်ပါတယ်။ my girlfriend ကျွန်တော်ရဲ့ချစ်သူဒီမှာလဲဘဲတတ်ရှိဖြစ်လို့မဟုတ် who is နဲ့တွဲပါတယ်။ who is gorgeous all long lap tho <laughs> to mho ayan lap tho who is cochious so de clause ka she ka my girlfriend so de noun go athu pyu ni de adjectiv clause phit par de my girlfriend who is cochious ayan lap tho jino ye chit tu my girlfriend jino ye chit tu who is <laughs> chinedge klesan do who is chinedge so the clause ka she ka noun ko adjectiv unite de atwat chaung adjectiv clause phit par de my girlfriend who is chinedge klesan de jna ch yet chit tu my girlfriend jna ch yet chit tu who is petulant sick caught တော် who is petulant ဆိုတဲ့ clause က she က my girlfriend ဆိုတဲ့ noun ကိုအထူးပြုနေတဲ့ adjective clause ဖြစ်ပါတယ် my girlfriend who is petulant sick caught တဲ့ကျွန်တော်ရဲ့ချစ်သူနောက်ထပ်အခြား noun ကလေးတွေအစားထိုးပြီးတော့၄င်းအောင်မယ် our life ကျွန်တော်တို့ရဲ့ဘဝဒီမှာတော့ now が our life life ဆိုတော့သက်ရှိຫນောင်းမဟုတ်ပါဘူးဒါကသက်မဲ့ຫນောင်းလို့ယူ사ပါတယ်ဒါကြောင့်မလို့သူကိုຮູ້ ਨੇ တွဲလို့မရတော့ပါဘူးဓာတ် ਨੇ တွဲရပါတယ်အ내ဖြစ်တဲ့အတွက်ကြောင့်မလို့ that is ຫນောင်းမှာတင်လျော်တဲ့ excited တစ်လုံးထည့်မယ် that is precious တန်ဖိုးရှိသော that is precious ဆိုတဲ့ clause က sheet က our life ဆိုတဲ့ noun ကိုအထူးပြုနေတဲ့အတွက်ကြောင့် adjective clause ဖြစ်ပါတယ် our life that is precious တန်ဖိုးရှိသောတန်ဖိုးရှိသည့်တို့မဟုတ်တန်ဖိုးရှိတဲ့ကျွန်တို့ရဲ့ဘဝ our life ကျွန်တို့ရဲ့ဘဝ ဘာဘဝလဲ that is meaningful အဓိပ္ပာယ်ရှိသော that is meaningful ဆိုတဲ့ clause က she က noun ကိုအထူးပြုနေတဲ့အတွက် adjectival clause ဖြစ်ပါတယ် our life that is meaningful အဓိပ္ပာယ်ရှိသောကျွန်တော်တို့ရဲ့ဘဝနောက်ထပ်ဆက်ကြည့်မယ် our life ကျွန်တော်တို့ရဲ့ဘဝဘယ်ဘဝလဲ that is so short alone to down တော့ that is so short ဆိုတဲ့ clause က she が our life ဆိုတဲ့ noun ကိုအထူးပြုနေတဲ့အတွက်ကြောင့် adjectiv clause ဖြစ်ပါတယ် our life that is so short alone to down တော့ကျွန်တော်တို့ရဲ့ဘဝဒါက adjectiv clause ပုံစံနေ ဖြစ်ပါတယ်အခုဆရာမြဝေနေတဲ့ ABC အခြေခံအင်္ဂလိပ်စာပညာဓာနာသင်ခန်းစာလေးတွေဟာအင်္ဂလိပ်စာကိုအခြေခံကနေစတင်လေ့လာနေသူတွေအ द्व ထတောင်းတနေရာကနေပြီးတော့အထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်ဆရာတို့ဆက်လက်ပြီးတော့ didactic gloss တွေနဲ့ရေးဖွဲ့တိစောက်ထားတဲ့ဝါကျပုံစံလေးတွေကိုဆက်ပြီးလေ့လာကြကြအောင် ဒီမှာဆရာတို့ကြကြายအောင်ပထမအကွက်က subject noun ရေးမှဖြစ်ပါတယ်ဒီမှာတော့ the girl the girl mainly ဒီ subject ဆိုတော့ဒီ ਨੇ កောက်ပါတယ် the girl mainly ဒီတဲ့ is my sister ကျွန်တော်ရဲ့အမဖြစ်ပါသည်သူ mainly ဒီကျွန်တော်ရဲ့အမဖြစ်ပါသည်ဟော 희사쪽마 subject 가 the girl 소리 noun ဖြစ်ပါတယ်. to main ကလေးက be main ကလေးလဲဆိုတာကိုဆရာတို့ချက်ပြီးတော့ရေးမယ်။အဲ့လို noun ကိုချက်ရေးမယ်ဆိုရင်ဘာကိုအသုံးပြလို့ရတယ်လဲဆိုရင် adjectiv clause ကိုအသုံးပြလို့ရပါတယ်။ဒါဆိုရင် adjectiv clause ကအဲ့ဒီ noun ရဲ့ noun မှာရှိနေရပါတယ်။ noun က the girl ဆိုတော့ that she လူ ဖြစ်နေတဲ့အတွက်ကြောင့်မို့လို့ who is ကိုသုံးပါရဲ။နောက်မှာတော့ဆရာတို့ noun b adjective ခံဖြစ်တဲ့အတွက်ကြောင့်မို့လို့ tall ဆိုတဲ့ adjective ကိုထည့်ထားပါရဲ။ who is tall သူရဲ့အတိတ်ပဲကအယှက်ရှိသောဒါဆိုရင် who is tall ဆိုတဲ့ clause က she က the girl ဆိုတဲ့ noun ကိုအထူးပြုနေတဲ့အတွက်ကြောင့်သူဟာ adjective clause ဖြစ်ပါတယ်ဒီစာကြောင်းမှာဆိုရင်ဆရာတို့ရှေ့ကတကယ်ဆိုတဲ့ noun ကိုအထူးပြုနေတဲ့ adjective clause ကို dot တို့မဟုတ်ဒီတဲ့နဲ့ကောက်ရပါတယ်သူ့ကိုပထမဆုံးကောက်ရမှာဖြစ်ပါတယ် The girl who is tall is my sister အဲယရှိတော်မိန်းကလေးဒီကျွန်ရဲ့အမဖြစ်ပါသည် ဒါကစာကြောင်းဖြစ်ပါတယ်ဒီစာကြောင်းမှာရှိတဲ့ subject noun ကို who is tall ဆိုတဲ့ adjectiv clause နဲ့ချက်ထားတဲ့ပုံစံဖြစ်ပါတယ်သူက is my sister ဒါကအခြေခံဝါကျ number 1ဖြစ်ပါတယ်သူက is my sister ဆိုတော့ main ကြိဒီကျွန်တော်ရဲ့အမဖြစ်ပါသည် အဲ့လိုအဲ့ main clause ကဒါတူလေပို့ပြီးတော့တိအောင်ချဲ့မယ်ဗာနဲ့ချဲ့မယ်လေ adjective clause နဲ့ချဲ့မယ် the girl who is lovely ချစ်စရာကောင်းသော who is lovely ဆိုတဲ့ clause က she က the girl ဆိုတဲ့ noun ကိုအထူးပြုနေတဲ့အတွက် adjective clause ဖြစ်ပါတယ်သူ့ကို do the တဲ့နယ်ောက်ရပါတယ် The girl who is lovely is my sister. 其实呀高到妹妹的女儿妈妈ဖြစ်ပါသည်. The girl is my sister. 到妹妹的女儿妈妈ဖြစ်ပါသည်.別妹妹咧.哎你น้องကိုချဲ့မယ်. attractive clone who is attractive. สวยဆောင်မှုရှိတော် ဒါဆိုရင် who is attractive ဆိ an, ုတဲ့ clause က she ကတကယ်ဆိုတဲ့ noun ကို subject noun ကိုအထူးပြုနေတဲ့ adjective clause ဖြစ်ပါတယ် the girl who is attractive is my sister ဆွေးဆောင်မှုရှိသောမိန်းကလေးဒီကျွန်တော်ရဲ့အမဖြစ်ပါသည် the student is my friend ကျောင်းသားဒီကျွန်တော်ရဲ့တငယ်ချင်းဖြစ်ပါသည် တဲ့ကြောင်းသားလေခြေမဲ့ who is outstanding သူဂျွန်တော့ who is outstanding ဆ so so ိုတဲ့ clause က she က the student ဆိုတဲ့ noun ကိုအထူးပြုနေတဲ့ adjectiv clause ဖြစ်ပါလေဒါက adjectiv clause နဲ့ရေးဖွဲ့ထားတဲ့ဝါကျပုံစံဖြစ်ပါတယ် the student who is outstanding is my friend သူကျောင်းသားတောចောင်းတာဒီကျွန်တော်ရဲ့တငယ်ချင်းဖြစ်ပါသည် The student is my friend သူကျောင်းသားတောចောင်းတာဒီကျွန်တော်ရဲ့တငယ်ချင်းဖြစ်ပါသည်ဘယ်ကြောင့်だလဲသူကိုပေါ်လွင်အောင် adjective clause နဲ့ခြေရည်မယ် who is intelligent ဉာဏ်ထက်သောဒါဆိုရင် who is intelligent ဆိုတဲ့ clause ကရှေ့က the student ဆိုတဲ့ နာမ်ကိုအထူးပြုနေတဲ့အတွက်ကြောင့် adjective clause ဖြစ်ပါတယ်သူကို do, di, de နဲ့ကောက်ရပါတယ် The student who is intelligent is my friend. ဉာဏ်ထက်သောကျောင်းသားသည်ကျွန်ုပ်ရဲ့တငယ်ချင်းဖြစ်ပါသည် The student is my friend. သူကျောင်းသားသည်ကျွန်ုပ်ရဲ့တငယ်ချင်းဖြစ်ပါသည်ဘယ်ကြောင့်သားလဲ တူရဲ့အတိပ္ပယ်ပေါ်လွင်အောင် adjective clause နဲ့ချိန်ပြီးတော့ရေးမယ် who is persistent ဆို ए ကောင်းတော့ဒါဆိုရင် who is persistent ဆိုတဲ့ clause က she က noun ကိုအထူးပြုနေတဲ့အတွက်ကြောင့် adjective clause ဖြစ်ပါတယ် the student who is persistent is my friend ဆို ए ကောင်းတော့ចောင်းသားတည်ကျွန်တော်ရဲ့တငယ်ချင်းဖြစ်ပါသည် ဒါကတော့ adjectiv gloss le le နဲ့ရေးဖွဲ့ထားတဲ့ center วจาပုံစံဖြစ်ပါတယ်ဒီနေ့ဆရာတို့လေလာလိုက်တာက noun phi adjectiv အက္ခမ်းမှာတိစောက်တဲ့ adjectiv gloss ပုံစံတွေရဲ့ now အဲ့ဒီ adjectiv gloss တွေ ਨੇ วจาတိစောက်တဲ့ ပုံစံ၄ကိုလေးလာလိုက်တာဖြစ်ပါတယ်အခုဆရာမြဝေနေတဲ့ ABC အခြေခံအင်္ဂလိပ်စာပညာဓာနာသင်ခန်းစာလေးတွေဟာအင်္ဂလိပ်စာကိုအခြေခံကနေစတင်လေ့လာနေသူတွေအ द्व ထတန်းတတနေရာကနေပြီးတော့အထောက်အကူပြုလိမ့်မယ်လို့မျှော်လင့်မိပါတယ်